ဒီကတော့ကျွန်တော်တို့ဒီဖြစ်ပါတယ်ဘူးဘူးဖြစ်ပါတယ်
တရားစီစီကတော့ကျွန်တော်လက်ဆက်ကိုစီနူးလေဒီဖြစ်ပါတယ်တရားကတော့ကျွန်တော်တို့အာကိုကြီးပဲပြည့်ပြည့်ရတတ်တည်တဲ့ကိုကြီးဖြစ်ပါတယ်ကျွန်တော်တို့တွေ့ရာအင်းသာ Yeah.
ချမ်းမင်းမာလူလာပြီပြုံချုံလွဲ့လွဲ့ပေါင်းပေါ်စုံကြီးဒေသန်ကျူးရင်သည်ဘယ်ညာကြီးကြီးမြမဆန်သည်လာရင်ဝန်းနဲ့နှဲ့ကိုဟန်ကြီးလှုပ်လီလှုပ်လက်ပလီခါရဲတချမ်းမင်းမာလူလာပြီပြုံချုံလွဲ့လွဲ့ပေါင်းပေါ်စုံကြီးဒေသန်ကျူးရင်သည်ဘယ်ညာကြီးကြီးမြမဆန်သည်လာရင်ဝန်းနဲ့နှဲ့ကိုဟန်ကြီးလှုပ်လီလှုပ်လက်ပလီသာသာစီနုပလေရစီတွဲလို့မီရွှဲရွှဲဆိုပြီးဘုံမူလာသည်နှသာရေမွေးပြန့်ကြည့်ဘုရားသံစီ